မင်္ဂလာပါဘုံညမာ channel ရဲ့ facebook page နဲ့ youtube channel ကနေပြီးတော့နေထွေးစွာနဲ့ပြန်လဲကြိုဆိုပါရစေနမေကျော်ဘလုံးသမားတရားရဲ့ဘဝဟာထင်သာသလောက်မရိုးရှင်းလာပါဘူးသူရဲ့ခြေစွမ်းနေတဲ့သူကြီးမားတဲ့အစာချုပ်တွေကသူ့ရဲ့ရှင်မှာရောက်လာသလိုလူတိုင်းသတိထားတာကိုလည်းခံရပါတယ်ဒီထဲမှာသူ့ကိုအားပေးရဲ့ကမ္ဘာတဝန်းကပြည်သက်တွေလည်းအပါဝင်ဖြစ်ပါတယ် ယူသောဆောင်အပိတတဲ့ပြည်သက်တွေကြောင့်ဘာဖြစ်တယ်လဲဆိုတာကိုဂျွန်လင်တို့ရဲ့ဝန်ထဲကြာပုံမြင်လေးကတက်တည်ခံမိတာဖြစ်မှာပါနော်ဒါကြောင့်မို့လဲသူတို့ရဲ့ကြော်ကြားလာတဲ့ဘဝကိုအကာအကွယ်ပေးဖို့အတွက်နမေကျော်ရီဟာသက်တော်ဆောင်တွေကိုနားကြရပါတော့တယ်ဒီထဲမှာရော်နယ်ဒိုလည်းပါဝင်ပါတယ်ရော်နယ်ဒိုအနေနဲ့လက်ရှိငါးရန်ထားတဲ့သူတွေကဘယ်သူတွေလဲသူ့ပိုင်ဆိုင်ထားတဲ့တမိုးကြီးအရ
ါတယ်။အဲ့ဒါကတော့ယူရို2တန်းလောက်တန်းနဲ့ဘူဂါရီတစီမတော်တဆဖြစ်ခဲ့တဲ့ဆိုတဲ့တဲ့မှာဒီသတင်းကိုပို့ပြီးအမိစာထိုးပေးခဲ့တာကတော့အဆိုပါတိုင်းမို့ဖြစ်တဲ့ကာပိုင်ရှင်ကကုတ်ကြီးရိုနယ်ဒိုဖြစ်နေလို့ပါ။ဒါကြောင့်ပဲကဘာတဝမ်ကရိုနယ်ဒိုကိုချစ်တဲ့သူတွေဟာသူတို့ရဲ့ identity အတွက်တော့ကပင်လယ်ဝေကုန်ကြပါတော့တယ်။ဒါပေမဲ့အဆိုပါမတော်တဆမှုကမာလော့ကာမှာဖြစ်ပွားခဲ့တာဖြစ်ပြီးတော့ထိုချိန်ကအသက်39နှစ်ရွယ်ကုတ်ကြီးနဲ့သူ့ရဲ့မိသားစုကအဲ့ဒီမှာမရှိပါဘူး။အပန်းဖြေခရီးထွက်နေတာဖြစ်တဲ့အတွက်အားလုံးကသတ်မှတ်ထားနိုင်ခဲ့ပါတယ်။အလင်းနေလို့မြန်တဲ့နှုံးနဲ့ဂရင်းမီယာရဲ့ကစုံစမ်းဖော်ထုတ်ရမှာတော့အဆိုပါကားတိုက်မှုမှာကာမောင်းတဲ့သူကရော်နယ်ဒိုမဟုတ်ပဲနဲ့သူ့ကိုကာကွယ်ပေးနေတဲ့တပ်တော်ဆောင်တွေကတယောက်ဆိုတာသိလိုက်ရပါတယ်။ဗြိတိန်သူရိယာနေဝင်ဒူဘိကျက်သတင်းစာဒေလီမေးကတော့အဆိုပါဘူဂတ်တီကိုမောင်းလာတဲ့ဒရိုင်ဘာကစိတ်လွတ်ပြီးတော့မအုံနေကုန်ဝန်တိုင်းမိရလို့ဖော်ကောင်းလိုက်ပါတယ်။အဲဒီအချိန်မှာ CR7 ကတော့တခြားကားတစ်စီးကိုမောင်းနေခဲ့တာလို့ဆိုပါတယ်။မကြမီအခင်းဖြစ်ရနေရစီရဲတွေရောက်လာတဲ့အချိန်မှာတော့တိုက်မုံဖြစ်ထားတဲ့ခါကိုအထူးလှုပ်ထားတဲ့အပြန်ရောင်တာပေါ်လင်းစားနဲ့ဖုံးအောင်ထားပြီးပါပြီ။ဒီကတိုက်မုံအတွက်ရောဘင်ဟိုင်ရိုညီကိုတဲကတယောက်ကကားပြင်ဆင်ပေးရမလားဆိုတော့လက်ရှိချိန်တွင်မသိရသေးပါဘူး။ဟုတ်ပါတယ်လက်ရှိအချိန်မှာမနေရိုမိသားစုကိုကာကွယ်ပေးနေသူတွေကတော့ဆာဂျီယိုနဲ့ဂျော့ဆိုတဲ့အမွန်နှစ်ယောက်ပဲဖြစ်ပါတယ်သူတွေဟာလက်ရှိဘောလုံးလောကရဲ့အကြီးကျယ်ဆုံးကစားသမားတယောက်ကိုအကာအကွယ်ပေးနေရတာမို့လို့တန်ဝန်လဲကြီးမားလာပါတယ်ဒါပေမဲ့ရော်နယ်ဒိုဟာသူ့ရဲ့အနေပင်မှာဆရာတစုဖြစ်တယ်လို့သူ့ရဲ့ကိုယ်ရံတော်တွေကလည်းသူ့ရဲ့အနေပင်မှာတော့အကောင်းဆုံးတွေကတယောက်လို့ပြောလို့ရပါတယ်ဒါကြောင့်လည်းအခုလိုပုံရိပ်မြင်မာတဲ့အလုပ်ကိုအနှင်းခံရတာပေါ့သူတို့နှစ်ယောက်ဟာကုတ်ကြီးမန်ချက်စတာကိုပြန်လာခဲ့တဲ့ပြီးခဲ့တဲ့နှစ်ရာသီကမှသူတို့အလုပ်ကိုစတင်ထမ်းဆောင်ခဲ့ကြတာဖြစ်ပါတယ်။သူတို့နှစ်ယောက်ဟာသုံးမှာဘူးတွေကနှစ်ယောက်ဖြစ်တယ်လို့သိရပါတယ်။သူတို့နှစ်ယောက်ဟာပေါ်တူဂီအထူးတပ်ဖွဲ့ကနေထွက်ခွာလာပြီးနောက်မှာဒေတာရီနိုင်ငံရေးသမားတွေရဲ့တရားသူကြီးတွေကိုကာကွယ်ပေးနေရတဲ့အမျိုးသားရေးတပ်ဖွဲ့မှတောက်ရောက်ပူးပေါင်းခဲ့ကြပါတယ်။အဲဒီနောက်မှာတော့ကုတ်ကြီးရဲ့ကိုပိုင်တက်တော်ဆောင်ဖြစ်ငားယမ်းခံနေရတာဖြစ်ပါတယ်။သူတို့တွေဟာကြောင်ပီယာနဲ့စစ်တွေကိုတန်းဝင်ခဲ့ကြတာပါ။ပေါ်တူဂီရဲ့ကိုလိုနီနယ်တစ်ခုဖြစ်ခဲ့မှုတဲ့အန်ဂိုလာမှာ1962ခုနှစ်မှာစပြီးဖွဲ့စည်းခဲ့တဲ့တက်ကွန်မန်နိုဆိုတဲ့အထူးတပ်ဖွဲ့တွေကိုရောက်ရှိသွားကြပါတယ်။သူတွေဟာပေါ်တူဂီအတွင်းနဲ့ပေါ်တူဂီပြည်ပတွေမှာတိုက်ပွဲတွေဝင်ပါဖို့ခဲ့ပြီးတော့အာဖဂန်နစ္စတန်မှာလည်းတရုတ်စီအဖွဲ့နဲ့တူမစ်ရှင်တွေလုပ်ခဲ့ကြပူပါတယ်။သူတို့နေရာကိုရိုနယ်ဒိုအပြင်ထွက်တဲ့အချိန်တိုင်းနဘေးမှာတွေ့ရပြီးတော့သူတို့တွေကိုမြင်ရလဲတာမန်လိုနဲ့မထူးခြားပါဘူး။ညီကောင်တယောက်ဟာကြောကြောမော့မော့လေးဝတ်စားထားကြပြီးတော့လူကြားထဲမှာလည်းအလွယ်တကူရောနှောပြက်ကွယ်သွားနိုင်ကြပါတယ်။ဒါပေမဲ့သူတို့တွေဟာလင်းလင်းမမြန်တွေးပြီးတော့ညင်နိုင်တယ်လို့လုပ်ရမယ့်အရာကိုလည်းအချိန်မှန်လုပ်နိုင်ကြတဲ့သူတွေဖြစ်ကြပါတယ်။ဒီကြောင်တွေကိုတော့သူတို့ရဲ့အကြောင်းကိုနှောကျင်နေတဲ့အမိမဖော်လို့သူတယောက်ကမေရာသတင်းစာမှာပြောပြခဲ့မှုပါတယ်။သူတို့အမောင်းညောင်းနဲ့ပတ်သက်ပြီးသူတို့အမေကလည်းသူတို့ကနှစ်ပတ်နေမှတခါအိမ်ပြန်လာကြတာပါ။သူတို့ရဲ့အဝတ်တွေရှော့ခိုင်းမှုပေါ့။2014ခုနှစ်မှာနိုင်ငံပိုင်သတင်းစာတစ်ခုကနေဟာတာလောက်ခဲ့မှုပါတယ်။သူတို့နှစ်ယောက်ကိုတော့ရိုနယ်ဒိုရဲ့သက်တော်ဆောင်တွေဖြင့်မန်ချက်စတာလေးစိတ်မှာစတင်ရင်းတွေ့ကြရတာဖြစ်ပါတယ်။သူစိတ်ကချန်ပီယံလိအုပ်စုပွဲစဉ်ဖြင့်ဆွစ်ဇာလန်ကိုတွားရောက်ကစားမဲ့ရိုနယ်ဒိုအတွက်သူတို့ကပါနောက်ကနေပါဝင်လာကြတာပါ။သူတို့နှစ်ယောက်ရဲ့အဓိကအလုပ်ကတော့မန်ချက်စတာမှာရှိရရိုနယ်ဒိုရဲ့နေအိမ်ကိုကာကွယ်ပေးဖို့ပဲဖြစ်ပါတယ်။ပေါ်တူဂီသားကြီးဟာနေရအနက်ခိုးဆွလုနိုက်တီများတဲ့အဖြစ်ကိုမြင်နေရတာမို့လို့သူ့ရဲ့တန်ဖိုးမြင့်အိမ်တော်မဟာကိုကာကွယ်လိုတာဖြစ်ပါတယ်။လက်ရှိအချိန်ထိတော့ရော်နယ်ဒိုရဲ့အိမ်ကိုဖောက်ထွင်းခံရမျိုးတော့မကြားသေးပါဘူး။ဒါသူငားရမ်းထားတဲ့အမွန်နှစ်ယောက်ရဲ့သူတို့အလုပ်မှာဘလောက်ထိုးချွန်တယ်လဲဆိုတော့သက်သေပြနေအောင်ဖြစ်ပါတယ်။ရော်နယ်ဒိုဟာသူ့တို့တော်တော်ကြောင့်ဒီမကြခဏငားရမ်းထားလေးရှိပါတယ်။တူရယ်မှာရှိစဉ်ကလည်း MMA Fighter ဟာဂွန်ဇာလိုဆော့ဂါတိုကိုဂုတ်ကြီးရဲ့လုံခြုံရေးဖြစ်တာဝန်ပေးခဲ့ပါတယ်။လက်ရှိအချိန်မှာရော်နယ်ဒိုဟာသူ့ရဲ့မန်ချက်စတာဘဝအတွက်သူနဲ့နိုင်ငံကအထူးကွန်မန်ဒိုနှစ်ယောက်ကိုငားရမ်းထားပြီးတော့ကာကွယ်နေတာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီကြောင်းနဲ့ပတ်သက်ပြီးတော့နှဆင်ကြီးဟာပြည်သူတို့အားလုံးပဲတက်နေတတ်မယ်ထင်ပါတယ်။နောက်နေပါလေကျမတို့ရဲ့ channel ကနေပြန်ဝင်စားဖို့ပေါ့လေအခက်တဲ့နဲ့ပတ်သက်တဲ့အကြောင်းအရာကိုရှာဖွေတင်ဆက်ပေးဖို့မှာဖြစ်ပါတယ်။ဒါကြောင့်မလို့အားလုံးကအခုလိုပဲစောင့်မျှော်ကြပါအားပေးကြပါအောင်ရှင်။